လုံးပဲမင်္ဂလာပါရှင်စတာကွန်မတာဒီနာမှာကြိုဆိုပါရစေ။ညီမဒီနေ့မြောက်ဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်က Microsoft Word မှာဒီစာလေးတွေကိုပေါ့နော် Super Secret Sub Secret အသုံးပြုနည်းလေးကိုညီမကမျှဝေပေးတော့မှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်ဒီစာလေးရေးလိုက်တယ်။ဒီစာလေးမှာဆိုရင်ကျွန်တော်က H2O ဆိုတော့ဒီ2လေးကိုဘာလို့ရှင်းတာလဲဆိုရင်ကျွန်တော်ကအောက်ကိုချမှာပေါ့နော်။ဒါဆိုရင်2လေးကိုပဲဆက်လက်ပေးပါ။ပြီးတော့ဒီမှာဆိုရင် Sub Secret စာလေးကိုနှိမ့်လိုက်ပါ။ Okay ဒါဆိုရင်ကျွန်တော်က2လေးအောက်ရောက်သွားပါလိမ့်မယ်။နောက်ခုလည်းတူတူပါပဲ O2 ဒီ2လေးကိုလည်းညီမအောင်ချချင်တာဖြစ်တဲ့အတွက်2လေးကိုဆက်လက်ပေးမယ်ပြီးတော့ရယ် sensor grid ဆော်လေးနဲ့တုံလို့ရပါတယ် sensor grid ရဲ့ shortcut ကကြတော့ control ရဲ့မြင်မြချင်းရဲ့ကိုနှိပ်လို့ရပါတယ်เนาะ okay နောက်ခုလည်းတူတူပါပဲ super secret 45 lan lan ဆိုရင်တို့က st လေးကိုအပေါ်တင်ရတယ်ဒါဆိုရင် st လေးကိုဆက်လက်ပေးမယ် super secret st လေးအပေါ်ရောက်သွားမယ်ဒီမှာလည်းတူတူပါပဲ nd ပေါ့ညီတို့ပုံမှန်ဆိုရင် nd လေးကဒီဘေးမှာရောက်နေမယ်ဒီတိုင်းလေးဖြစ်နေတယ်ဆိုရင်ညီတို့ဆက်လက်ပေးပါပြီးတော့ဒီမှာဆိုရင် super secret လို့နေလိုက်ပါအဲ့ဆိုရင်တူတူ nd လေးအပေါ်ရောက်သွားပါလိမ့်မယ် okay ဒါကကြတော့ညီတို့ Microsoft Word မှာ super secret ဆက် secret အသုံးပြုနည်းလေးပါအားလုံးပဲအဆင်ပြေပါစေရှင်